ိုင်းနိုင်ငံသားရေးဝန်ကြီးဌာနနဲ့မြန်မာနိုင်ငံချက်ချီနီအဖွဲ့တို့အဓိကဦးဆောင်လုပ်ကိုင်မဲ့မြန်မာနိုင်ငံကစစ်ဘေးသင့်ဒုက္ခသည်တွေအတွက်လူသားချင်းစာနာမှုဆိုင်ရာအကူအညီပေးမှုလုပ်ငန်းစဉ်ကိုပြီးခဲ့တဲ့မလ25ရက်နေ့ကစတင်စမ်းသပ်အကောင့်ထည့်ဖို့ဆောင်ရွက်နေပါပြီ။ဒါပေမဲ့လည်းဒီအစီအစဉ်ပေါ်ယုံကြည်မှုမရှိတဲ့အကြောင်းကရင်နီအမျိုးသားတိုးတက်ရေးပါတီ KNPP ကပြောဆိုလိုက်ပါတယ်။သူတို့တကယ်တမ်းပူပေါင်းလုပ်တာကမြန်မာ Red Cross နဲ့လုပ်တဲ့ခါကျတော့မြန်မာ Red Cross ကိုကျွန်တော်တို့ကကြီးလိုက်တဲ့ခါကျတော့သူ့ရဲ့ leading လုပ်တဲ့လူတွေကဗိုလ်ချုပ်ဟောင်းနေဖြစ်တယ်။ဆိုတော့ကျွန်တော်တို့ရဲ့အကူအညီကတကယ်တကယ်ဟိုဥစားပေါ့နော်ဒီလိုအပ်နေတဲ့နေရာကိုတာရိုက်ရောက်ပါမလားပေါ့နော်အခုလည်းသူတို့သွားတဲ့ process ကတကယ်တမ်းဒုက္ခသည်ရှိတဲ့နယ်မြေက KNU ထိန်းချုပ်နယ်မြေဖြစ်တယ်။ဒါမဲ့သွားလိုက်တာကတခြားလမ်းကြောင်းနဲ့ဘလို့မှသူတို့ဟာအောင်မြင်နိုင်ဘူးလေနော်။အားလုံးတက်လည်းအဆင်မပြေနိုင်ဘူး။ဒါအပြင်ဒီအကူအညီပေးရေးအစီအစဉ်ကလိုအပ်နေတဲ့သူတွေအားလုံးရရှိဖို့အတွက်ကလည်းတေချာမှုမရှိ၊မျှတမှုမရှိဘူးလို့မြင်မိတဲ့အကြောင်းဆိုပါတယ်။ဒုက္ခသည်2000လောက်ကိုစပြီးမှသူတို့ကနေရောစပြီးတော့ကူညီထောက်ပံ့မှုပါ။ဒီကနေ့ဒီမှာတစ်ဆင့်အောင်မြင်ပြီဆိုလို့ရှိရင်နိုင်ငံတကာရဲ့ funding တွေနဲ့ဒီထက်ပိုပိုကြီးလှုပ်သွားမယ်ဆိုတဲ့ဟာပြောတာ။ဒါပေမဲ့တကယ်တမ်းကျွန်တော်တို့ကရင်နဲ့ကရင်နီပဲပေါ့နော်။ကရင်နဲ့ကရင်နီနဲ့နောက်တခြားချင်းတို့ပါလို့ရှိမယ်။ဒုက္ခသည်ကိုကျွန်တော်ကြည့်လိုက်ရင်လူကြီးကဘူးစားပေါ့။ရှင်းရှင်းပြပေါ့နှစ်တန်းလောက်ကရှိတယ်။ဒီဒီလောလောဆယ်ပေါ့နော်။ဒါကတော့အကြံပြင်းပေါ့ estimate ပေါ့။ဆိုတော့အဲ့ထက်မှ2000လောက်ကိုပဲကူမယ်ဆိုတော့ဒါကတော့ကျွန်တော်တို့ဒီ fair humanitarian assistance delivering ho project မဟုတ်တော့ဘူးเนาะအဲ့ဒါကိုလည်းကျွန်တော်တို့ပြောတော့အခုကသူကဒီ2000လောက်ကိုကရင်ဒေသမှာပဲ3နေရာလောက်ကိုသူကခွဲမှလုတ်တဲ့ပုံစံဖြစ်တယ်ဆိုတော့ခုလုတ်တဲ့ခါမှာလည်း3နေရာလည်းမဖြစ်ဘူးဆိုတော့သူက BGF ကနေတစင်ပေါ့เนาะ data ကိုအထုတ်ပေါင်းကဆရာမတို့တွေ့ပါလိမ့်မယ် KNU ကထုတ်ပြောလိုက်တာကတော့3800ပါဆယ်ထုတ်ပေါ့3800ပါဆယ်ထုတ်ကတထုတ်ကိုဘန်းငွေ1000ကျော်လောက်ပဲရှိမယ်လို့ပြောတယ်ဆိုတော့ဒီလောက်ထုတ်လေးတွေနဲ့ကျွန်တော်တို့ရှိနေတဲ့ဒုက္ခသည်ခင်းညူမှာတော့မှသူ့ရဲ့ဒုက္ခသည်ဦးရေက8000-9000ကျော် 8000 လောက်ရှိတယ်လို့ကျွန်တော်တို့ကြားတယ်ကျွန်တော်တို့ပြည်နယ်ဆိုလို့ရှိရင်ကျွန်တော်တပြည်နယ်လုံးဖြစ်တာတမျိုးဖြစ်တော့3000ကျော် 4000 ပေါ့နော်အဲ့လိုမျိုးဖြစ်တဲ့ကိစ္စတွေရှိတယ်ဒါကရင်နဲ့ကရင်နီပဲရှိသေးတယ်ကရင်နီဒေသမှာရှိနေတဲ့စစ်ပြေးဒုက္ခသည်တွေအတွက်တော့စီးရင်စရာတွေရယူသွားတာကလွယ်ပြီးအကူအညီပေးမဲ့လုပ်ငန်းစဉ်တွေအတွက်ဘာမှဆက်သွယ်လုပ်ဆောင်ပေးတာမရှိသေးဘူးလို့လည်းပြောပြပါဗျ။ KNPP ဘက်မှာတော့သူတို့ကတော့အခုတည်းကတော့ information ကောက်တဲ့သဘောလောက်ပဲရှိတယ်။ကျွန်တော်ရှိမှဘာမှစလုပ်တာလည်းမရှိဘူးပေါ့နော်။ဒါမှမဟုတ်လည်းခက်တာကသူတို့အဓိကကတော့စောပိုင်းကတော့ဒီတိုင်းသားလက်နက်ကိုင်ဖွဲ့စည်းနေတဲ့corporation လောက်ပြီးမှလောက်သွားမယ်ဆိုတော့ပုံစံနဲ့ပြောပြီးမှလည်း information ကကျွန်တော်တို့ရှိမှအစဆုံးမရှိဘူးเนาะအဲ့ဒါတကယ်ကိုအဲ့ဒါလေးတော့ဖြစ်နေတာပေါ့မြန်မာနိုင်ငံမှာပြည်ရင်းစစ်ပွဲတွေကြောင်းမြန်မာပြည်သားတွေရဲ့လူဦးရေ3ပုံတပုံလောက်ရှိတဲ့လူပေါင်း 18.6 တန်းလောက်ဟာလူသားချင်းစာနာမှုအကူအညီတွေလိုအပ်နေတယ်လို့မကြသေးခင်ကပဲကုလသမဂ္ဂကထုတ်ပြန်ပြောဆိုထားတာပါAmerican ပြည်အောင်စုကတော့မြန်မာနိုင်ငံတဝန်းလူသားချင်းစာနာမှုဆိုင်ရာအရေးပေါ်အကူအညီအတွက်နိုင်ငံတကာအဖွဲ့အစည်းတွေကနေတဆင့် American Dollar 318တန်းကျော်ထောက်ပံ့ပေးထားတဲ့အကြောင်း American နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရကပြောဆိုထားပါတယ်ရှင်။ကျွန်မညညွန်လွင်ပါ